န်းဇက်တွေကိုအိမ်မပေးတယ်ဆိုတဲ့စုလီနတ်ကြီးရန်ကုန်မြို့လေကိုအပိုင်စားရထားတယ်ဆိုတဲ့စုလီဘိုးဘိုးကြီးကံငါးပါးလုံးကြုံသူတွေကိုစောင့်ရှောက်ပေးနေတယ်ဆိုတဲ့တက်တန်းရှိကပနတ်ကြီးမင်္ဂလာပါအမေရပညာရှင် channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတခါပြောပြပေးသွားမယ်အကြောင်းအရာလေးကတော့ရန်ကုန်မြို့လေကိုအပိုင်စားရထားပြီးတက်တန်းရှိကပ္ပနတ်ကြီးတွေထဲမှာတပါးပါဝင်ဖြစ်တဲ့လေးစုနတ်ကြီးခေါ်စုလီဘိုးဘိုးကြီးအကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဂမ်ဘီယာပညာရှင် channel လေးကနေဂမ်ဘီယာပညာတွေလောကီအစီရင်နဲ့ကျင့်စဉ်တွေအပါအဝင်ပေါ်စဉ်ပညာရပ်တွေနဲ့ကိုတွေ့ဖြစ်ရဲ့စမ်းတွေအကြောင်းကိုအစဉ်မြဲတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဂမ်ဘီယာပညာရှင် channel လေးကိုကြိုက်နဲ့တက်တယ်ဆိုရင် like နဲ့ subscribe လေးပြုလုပ်ပေးခဲ့ပြီးဗီဒီယိုအသစ်တင်တိုင်းသိရအောင်ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးထားခဲ့ကြပါအောင်ခင်ဗျာ။ကဲဒါဆိုရင်အစီအစဉ်လေးကိုအခုပဲစလိုက်ကြရအောင်။ဗဒ္ဒကဘာမှာပွင့်တော်မူခဲ့တဲ့ဖျားရှင်တွေကိုမိလိုက်တဲ့ကပ္ပတက်တန်းရှိနမင်းကြီးတွေရှိပါတယ်။အဲ့ဒီနမင်းကြီးတွေကဝေလူတုမနအမည်ရှိတဲ့စုလီနတ်ကြီးယောဟန်နီအမည်ရှိတဲ့ဘိုးတထောင်နတ်ကြီးယက်ခိနာအမည်ရှိတဲ့သင်ကန်းကျုံးနတ်ကြီးနဲ့အမြိတ်တာအမည်ရှိတဲ့မော်ဘီနတ်ကြီးတို့ပဲဖြစ်ပါတယ်အဲ့ဒီနမင်းကြီး၄ပါးတဲ့ကဝေလူတုမနအမည်ရှိတဲ့စုလီနတ်ကြီးခေါ်စုလီဘိုးဘိုးကြီးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဝေလူတုမနအမည်ရှိတဲ့စုလီနတ်ကြီးဟာရွှေကုံဇေယျတော်မြတ်ကြီးကိုတီထားကိုးကွယ်ဖို့အတွက်တိန်ဂௌတရဂုံးမြေကိုညှုံပြပေးခဲ့တဲ့တတ်တော်ရှိနတ်မင်းကြီးတွေထဲမှာတပားပါဝင်ဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း 2,500 ကျော်ကာလတုန်းကမြတ်စွာဘုရားရှင်ဟာတပုဒ္ဒနဲ့ဗလိကကုံသေးညီနောင်တို့ကိုစံတော်မြတ်ရှစ်စုကိုပေးသနာတော်မူခဲ့ပါတယ်။ကုံသေးညီနောင်တို့ဟာဘုရားရှင်ရဲ့စံတော်ရှစ်စုကိုပင့်ဆောင်ပြီးဥက္ကလာပတိုင်းပြည်ကိုပြန်လာခဲ့ကြပါတယ်။အဲဒီနောက်ဥက္ကလာပမင်းကြီးနဲ့ကုံသေးညီနောင်တို့ဟာဘုရားပြားလိုက်တော်ရရွှေကုံဇေဒီတော်တည်ထားမဲ့နေရာဖြစ်တဲ့တိန်ဂௌတရဂုံးတော်ကိုစူးစမ်းရှာဖွေကြရမှာမတွေ့ရှိခဲ့ကြပါဘူး။ဒါကြောင့်နောက်ဆုံးမှာဥက္ကလာပမင်းကြီးဟာခမဲတော်တရားမင်းကြီးကိုအကူအညီတောင်းခံခဲ့ပါတယ်။တရားမင်းဟာလည်းတက်တန်းငယ်လွန်သေးတာကြောင့်ရခင်ရှေးဘုရားသုံးစုတို့ရဲ့တောင်ဝေးတော်ရေစစ်တော်ရေတနုတ်တော်တို့ကိန်းဝေရာတိန်ဂௌတရဂုံးတော်ကိုမသိတဲ့အတွက်ကြောင့်တက်တန်းရှိကပ္ပနတ်ကြီး၅ပါးတို့ကိုပင့်ဖိတ်ပြီးမေးမြန်းရပါတော့တယ်။တက်တန်းရှိကပ္ပနတ်ကြီးတွေဟာတာမန်နှမျိုးနတ်နယ်တွေမဟုတ်ပဲဗဒ္ဒကပ္ပမှာပွင့်တော်မူခဲ့တဲ့ဘုရားရှင်တွေကိုတတ်တော်ထင်ရှားမိကြသူတွေဖြစ်ကြပါတယ်။တရားမင်းရဲ့ပင့်ဖိမှုကြောင့်တက်တန်းရှိနတ်ကြီးတွေဖြစ်တဲ့ဝေလူတုမနအမည်ရှိတဲ့စုလီနတ်ကြီးယောဟန်နီအမည်ရှိတဲ့ဘိုးတထောင်နတ်ကြီးဒက္ခိနာအမည်ရှိတဲ့သင်္ကန်းကျုံနတ်ကြီးနဲ့အမြိတ်တာအမည်ရှိတဲ့မော်ဘီနတ်ကြီးစတဲ့နတ်ကြီးလေးပါရောက်ရှိလာခဲ့ကြပါတယ်။ရောက်ရှိလာခဲ့ကြတဲ့တတန်းရှိနတ်ကြီးတွေကိုတရားမင်းကတိန်ဂௌတရဂုံးတော်ရဲ့တည်နေရာကိုမေးမြန်းကြည့်တဲ့အခါဝေလူတုမနအမည်ရှိတဲ့စုလီနတ်ကြီးကဥစွာအခုလိုဖြေကြားခဲ့ပါတယ်။ကျွန်ုပ်ဟာရှေးရခင်ကဘလူးဖြစ်ခဲ့ဖူးပြီးကကုတံမြတ်စွာဘုရားကြွလာတာကိုမြင်ပြီးဖန်းစားမိဟုကြံသည့်အခါဘုရားရှင်ကကျွန်ုပ်ကိုတရားဟောကာတရဏဂုံနဲ့၅ပါးတီလာတို့ကိုချီးမြှောက်ပြီးလက်တော်၌ပါသောတောင်ဝေးတော်ကိုချီးမြှင့်ပေးသနာတော်မူခဲ့ပါတယ်။ကကုတံမြတ်စွာဘုရားရှင်ရဲ့တောင်ဝေးတော်ကိုတိန်ဂௌတရဂုံးတော်ရဲ့ကဉ္ဉမင်ကြီးအောက်မှာမြုပ်နှံထားတယ်လို့ဆိုပါတယ်။ဒါကြောင့်ကကုတံမြတ်စွာဘုရားရှင်ကိုတွေ့မြင်ဖူးမြော်ခဲ့တဲ့ဝေလူတုမနနတ်မင်းကြီးကိုစုလီဘိုးဘိုးကြီးဟာတတ်တော်အရှိဆုံးဖြစ်တယ်လို့ဆိုကြပါတယ်။အဲဒီနောက်မှာတော့ကြံရှိနေတဲ့တတ်တော်ရှိနတ်မင်းကြီးတွေကလည်းသူတို့ထိမ့်သိမ်းစောင့်ရှောက်ထားကြတဲ့ဘုရားရှင်တွေရဲ့ပြိဘောကတတ်တော်တွေကိုညှုံပြခဲ့ကြပါတယ်။အဲဒီလိုနတ်မင်းကြီးတွေကညှုံပြခဲ့တာကြောင့်ဥက္ကလာပမင်းကြီးဟာနမင်းကြီးတွေထိမ့်သိမ်းစောင့်ရှောက်ထားတဲ့ရှေးဘုရားရှင်တွေရဲ့ပြိဘောကတတ်တော်တွေနဲ့အတူကုံသေးညီနောင်တို့ထံကရရှိခဲ့တဲ့မြတ်စွာဘုရားရှင်ရဲ့စံတော်ရှစ်စုတို့ကိုမဟာတက္ကရ103နဲ့တပေါင်းလားပြည့်နေ့မှာရွှေကုံဇေယျတော်ဌာပနာရိုက်အတွင်ထည့်သွင်းခဲ့တယ်လို့ရွှေကုံဇေယျတော်ဘုရားသမိုင်းမှာပေါ်ပြထားပါတယ်။အဲဒီနောက်ပိုင်းကစတင်ပြီးတတ်တော်ရှိနမင်းကြီး၄ပါးတို့ဟာရန်ကုန်မြို့မှာရှိတဲ့ခုနှစ်သားသမီးအပေါင်းတို့ရဲ့ကျိုးစည်းဝါးတွေကိုစောင့်ရှောက်ပေးနေရလို့ယုံကြည်လာကြပြီးလူအများကဒီကနေ့ထိတိုင်အာကိုအားထားပြုကပူဇော်လာကြတာဖြစ်ပါတယ်ဝေလူတုမနအမည်ရှိတဲ့စုလီနတ်ကြီးကတော့
တချိန်ကလေးသူနှစ်ကြီးလိုလူတိများခဲ့ပြီးစုလေစေရောမြတ်ကြီးမတီထားမီကလေးကစုလေစေရောမြတ်ကြီးအနီးမှာနတ်နန်းပြုလုပ်ပြီးပူဇော်ခဲ့ကြတာဖြစ်ပါတယ်။ရှေးလူကြီးတွေရဲ့ပြောစကားတွေကလေးသူနှစ်ကြီးခေါ်စုလေဘိုးဘိုးကြီးဟာရန်ကုန်မြို့လေကိုအပိုင်စားရထားတဲ့နှစ်ကြီးဖြစ်တယ်လို့လည်းဆိုကြပါတယ်။စုလေစေရောမြတ်ကြီးတီထားပြီးနောက်မှာတော့လေးသူနှစ်ကြီးကိုပင့်ဆောင်ပြီးစုလေစေရောကြီးအတွင်းမှာတီးကြားနန်းတည်ပြီးပူဇော်ထားခဲ့ကြတာဖြစ်ပါတယ်။အချိန်ကာလကြာမြင့်လာတာနဲ့ညီလူအများရဲ့စိတ်ထဲမှာလေးစုနှစ်ကြီးကိုစုလေဇေရောမြတ်ကြီးကိုအစွဲပြုပြီးစုလေဘိုးဘိုးကြီးလို့ခေါ်တွင်လာခဲ့ကြတာဖြစ်ပါတယ်။ဒါအပြင်လေးစုနှစ်ကြီးကိုကောင်းမှုကောင်းကျိုးပြုသူဟုလည်းဆိုကြသလိုသူတော်စင်နှစ်ကြီးလို့လည်းဆိုကြပါတယ်။နိုင်ငံသားသွားမဲ့ကိစ္စတွေအလောက်ကန်အခက်အခဲကြုံတွေ့နေရသူတွေအမှုခင်းပြဿနာကြုံတွေ့နေရသူတွေစတဲ့အခက်အခဲတွေအတွက်အထိတ်ထန်ပြုတ်လို့ပြီးတိုင်းတဲ့ဆူတောင်းပါကဆူတောင်းတွေပြည့်စီတယ်လို့လဲဆိုပါတယ်။ဒါကြောင့်စုလေဘိုးဘိုးကြီးစီလာရောက်ကြသူတွေဟာမိမိတို့ရဲ့အခက်ခဲတွေကိုဘိုးဘိုးကြီးစီမှာတိုင်းတဲ့ဆူတောင်းကြသလိုအုံငပြောဝဲတွေကတ်လူတာဝယ်လဲတော့ခေါင်းပေါင်းတော်တွေနဲ့ငွေအသက်ပြားတွေလှူဒန်းကြတာတွေလည်းရှိပါတယ်။စုလေဘိုးဘိုးကြီးစီမှာတိုင်းတဲ့ဆူတောင်းသူတွေအနေနဲ့ကံငါးပါးလုံးကြုံသူတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုတွေကိုကြုံတွေ့ရမှာဖြစ်ပါတယ်။ဘာသာတာနာအချိုးပြူသူတွေကံငါးပါးလုံးကြုံသူတွေနဲ့ပဋ္ဌာန်းဆက်ပုံကိုယ်တွေဆိုရင်စုလေဘိုးဘိုးကြီးကအိမ်မက်ပေးကအထိတ်ထန်တွေပြုလို့ဆောင်ရွက်စေရလို့ဆိုပါတယ်စုလေဘိုးဘိုးကြီးကိုပူဇော်ကြသူတွေထဲမှာမြန်မာနိုင်ငံတွင်သာမကအိမ်နီးချင်းထိုင်းနိုင်ငံကထိုင်းလူမျိုးတွေကပါပူဇော်ရလောက်တဲ့အထိဘိုးဘိုးကြီးရဲ့ဂုဏ်သင်းဟာကြော်သောထင်ရှားလှပါတယ်ဟုတ်ကဲ့ channel လေးကိုကြည့်ရှုအားပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ